Xiaomi Mi Max 2 N နဲ့ Mi 8 တို့အကြောင်းကိုဖော်ပြသွားမှာဖြစ်ပါတယ်ရှင်။ Screen တစ်ခုလုံးကို fingerprint reader လို့အသုံးပြုနိုင်မဲ့နည်းပညာကိုဖန်တီးပေးနေတဲ့ Samsung အနေနဲ့ Screen တစ်ခုလုံးကို fingerprint reader အသုံးပြုနိုင်မဲ့နည်းပညာကိုဖန်တီးပေးနေတယ်လို့လည်းသိရပါတယ်။ Samsung ရဲ့ mobile game မှာ optical reader ကိုဖော်ပြထားပြီးတော့ Queen News Map ပုံများမှာလည်းသူ့အသုံးပြုနိုင်မယ်လို့လည်းသိရပါတယ်။ ပင်မချီဆက်က sleep ဖြစ်နေချိန်မှာ user က screen ကိုထိရင်သိနိုင်မှု စိုင်းရင်စားသုံးမှုနည်းတဲ့ processor တစ်ခုကို reader အသစ်က အသုံးပြုမှာဖြစ်ပါတယ်။ reader က level ရာကို 3 ချိန်အာရုံခန့်မှာဖြစ်ပြီး တစ်ချိန်မှာ 20 ကနေ 30 မီလီစက္ကန့်သာကြာမြင့်မှာပါ။ ပုံမူတိကျဖို့အတွက် screen ပြုလုပ်တိုင်းမှာ screen brightness ကိုလည်းချိန်မိမှာဖြစ်ပါတယ်။ အဲ့လိုလုပ်ဖို့ 200 မီလီစက္ကန့်ကြာမြင့်ပါတယ်။ စုစုပေါင်းအားဖြင့် second တစ်ခါပြုလုပ်ရင် 900 မီလီစက္ကန့်ကြာမြင့်ပါတယ်။ ဒါဟာ synaptic optical fingerprint reader ရဲ့အမြန်နှုန်းနဲ့တူနေပါတယ်။ assessment reality glass ကိုဖန်တီးလိုက်တဲ့ facebook Facebook ကနေပြီးတော့အဲ့လိုသူဝယ်ယူထားရဲ့ Outlet ကုမ္ပဏီကနေပြီးတော့ Virtual Reality headset များကိုထုတ်လုပ်ရချနေပါတယ်။အခုတော့ Facebook ကနေပြီးတော့ Adjustment Reality Glass များကိုပါဖန်တီးနေတယ်လို့အတည်ပြုလိုက်ပါတယ်ရှင်။ Facebook က AR Glass ကိုဖန်တီးဖို့စိတ်ဝင်စားနေရနှစ်အနည်းငယ်ကြာပါပြီ။ 2016 ခုနှစ်မှာကျင်းပခဲ့တဲ့ Facebook FAW ကွန်ဖရင့်မှာတည်ထောင်သူ မက်ဆူဂါဘတ်က လက်ရှိမှာ AR Glass များရဲ့နမူနာမော်ဒယ်များဟာအရွယ်အစားကြီးမားနေပေမဲ့ လာမယ့် 10 နှစ်အတွင်းမှာတော့အရွယ်အစားအလွန်သေးငယ်သွားမှာဖြစ်ပါတယ်။ ပါမယ့်မျက်မှန်နဲ့ခွဲမရအောင်တော့တူလာမှာဖြစ်ပါတယ်။ မျက်မှန်များမှာ AR တင်မကား VR ကိုပါကြည့်ရှုခံစားနိုင်မှာဖြစ်ပါတယ်ရှင်။ AR ကကဘာကြီးတစ်ခုလုံးကိုမြင်နိုင်စွမ်းရှိသလို digital အရာဝတ္ထုများကိုလည်းထည့်သွင်းနိုင်မှာဖြစ်တယ်လို့ဆိုပါတယ်ရှင်။ mobile gaming အတွက်အထူးဖန်တီးထားတဲ့ Snapdragon 675 ကွက်ကွန်ဟာဟာကောင်မှာကျင်းပနေတဲ့ 4G 5G စမင်မှာ Snapdragon 75 ကိုကြီးညာလိုက်ပါတယ်။ သူက mobile gaming အတွက်အထူးစီစဉ်ထားတဲ့ chip ဖြစ်ပါတယ်။ ဒေါ်လာ 300 နဲ့ပြီးတော့ 900 အတွင်းရှိတဲ့ handset တွေအတွက် design ထုတ်ထားတာဖြစ်ပါတယ်ရှင်။ ချိန်ဆက်မှာ စွမ်းရည်မြေ 2G headset jewel 9 နဲ့စွမ်းရည်စားသုံးမှုသက်သာတဲ့ 1.7G headset 6 လုံးပါပါတယ်။ Arino 612GB ကိုထည့်သွင်းထားပါတယ်။ chip က game များဖွင့်တဲ့အခါမှာ 30 ရာခိုင်နှုန်းနဲ့ တချင် များဖွင့်တဲ့အခါမှာ 20 ရာခိုင်နှုန်းပုံမှန်လျှင်ပြန်စေပါတယ်။ gaming phone များရဲ့အဓိကအကျဆုံးဖြစ်တဲ့ high frame rate ကိုလည်းပံ့ပိုးပေးပါတယ်။ ဒီနည်းပညာဟာစွမ်းရည်သင့်ဖုန်းများမှာထည့်သွင်းပေးဖို့ ဖုန်းထုတ်လုပ်သူများအတွက်လည်းအဆင်ပြေပါတယ်ရှင်။ 675 က AI လုံးဆောင်ချက်များက 50 ရာခိုင်နှုန်းပိုကောင်းလာတယ်လို့ဆိုပါတယ်။ 675 chips ပါတဲ့ဖုန်းများကို 2019 ခုနှစ်အစောပိုင်းလများမှာရောင်းချသွားတော့မှာလို့သိရပါတယ်ရှင်။ Xiaomi Mi Mix 3A ရဲ့ camera လုံးဆောင်ချက်တိုင်းရမယ် Mi Mix 2S နဲ့ Mi 8 အဲ့တော့ sliding camera ပါဝင်ပြီးတော့ screen to body ratio ကလည်းအရန်မြင်ပါပါတယ်။ ဒါအပြင် camera စွမ်းရည်ရလည်းအရန်ကိုမြင်ပါပါတယ်ရှင်။ သူရဲ့ camera များဟာ Samsung Galaxy Note 9 8DC U12 Plus နဲ့ရှင်မောင်းတန်းနိုင်တယ်လို့ DxO Man ရဲ့စမ်းသပ်ချက်မှာဖော်ပြထားပါတယ်။ Mi Mix 3 မှာ 12MP Sony IMX363 CMOS sensor နဲ့ telephoto အတွက် Samsung S5K3M3 sensor များထည့်သွင်းထားပါတယ်။ Mi Mix 2N နဲ့ Mi 8 တို့မှာလည်းအဲ့ဒီ camera များကိုပဲထည့်သွင်းထားတာဖြစ်ပါတယ်။ အခုတော့ Xiaomi ရဲ့ပူးတွဲတည်ထောင်သူ Li Jun က Xiaomi Mi Mix 3 ရဲ့ camera software feature များကို Mi Mix 2N နဲ့ Mi 8 တို့မှာလည်းထည့်သွင်းပေးမယ်လို့ကြေညာပါတယ်။ ဒါပေမဲ့ သူက Mi 8 နဲ့ Mi Mix 2N မှာ camera လုံးဆောင်ချက်များထည့်သွင်းပေးမယ့်အချိန်ကိုမပြောကြားသွားပါဘူး။ Any phone သုံးလုံးရဲ့ software များဟာတူညီရဲ့အတွက် camera လုံးဆောင်ချက်အသစ်များကိုထည့်သွင်းပေးမယ့်အချိန်ဟာတိတ်မကြတော့ဘူးလို့လည်းထင်ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်လည်းအသစ်တွေအများကြီးလာအောင်မှာဖြစ်တဲ့အတွက်ကြောင့်ဆောင်မြော်ကြည့်ရှုကြပါအောင်လို့ခိတ်ခေါ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။